ပြည်စလူမျိုးပင်လယ်ကန်းကြီးရွာများဖြစ်တဲ့ပုံကမာကြီးရွာ၊တင်ငန်းကုန်းကြီးရွာ၊စစ်ကုန်းကြီးရွာ၊ဝဲတောင်ကြီးရွာနဲ့ကကရူကြီးရွာများမှာတောင်းတုံးရများရှားပါးပြက်လက်နေကြောင်းအခုညတောက်ခံလာမှုကြောင့်11မီဒီယာကရုနဲ့စစ်တနာရှင်လူရှင်များရေလူတန်းမှုအစီအစဉ်အရမေလ9ရက်နေ့မှာရေတဲဆက်လီများဖြင့်တောရလူရန်ပြေးခဲ့လူတရာပါရင် တောင်းတုံးရေရှားပါပြက်လက်နေကြောင်းအကူညီတောင်းခံလာမှုကြောင့်ပြည်စလူမျိုးအောင်သတိကျောင်းရိုက်ဆရာတော်ဦးဆောင်နဲ့အဖွဲ့နဲ့ပြည်စလူမျိုးဌာနဆိုင်ရာတာဝန်ရှိသူများဒေသခံပရဟိတအဖွဲ့များနဲ့ပူးပေါင်းကမင်္ဂလာတောက်ရေကံမှာတောက်ရေများတည်ယူကဆက်လီများဖြင့်တောရလူရန်ပေးခဲ့တာဖြစ်တယ်လို့သိရပါတယ်။ဟိုဂလောက်ဒီကိုလည်းပြရဆိုတော့ကျွန်တော်တို့ဒီပုံမှာသဘောမှာတင်ငန်းကုန်းစစ်ကုန်းရွာတွေကြတော့
ခံရရအကုန်လုံးခံကုန်ပြီခံကုန်တော့ဘယ်လောက်ဒီလောက်တိုင်ခံကုန်တော့အဲ့ကံရခံတဲ့ပြင်းထဲမှာသူကကျွန်းလေးတွေတူးရတယ်ကျွန်းလေးတွေတူးပြီးတော့ရေကိုအဲ့ဒီကိုရအောင်တုံးဆွဲနေရတယ်အဲ့ထွက်လာတဲ့ရေကတော့တချို့နေရာကရင်ငယ်တဲ့ဥစ္စာတွေရှိတယ်ဒီကျွေးမြောင်စစ်ပြီးတော့နုံးရည်တွေပါတယ်အဲ့လောက်အကြီးခံပြီးတော့သုံးနေရတဲ့အချိန်ဖြစ်နေတယ်အရန်ဝန်းတာလည်းအရန်ဝန်းတာလည်းဝန်းတာဆိုတော့အခုကျွန်တော်ဒီမှာရေဆိုရင်ဟို2ရက်တစ်ခါ3ရက်တစ်ခါအဲ့လိုစစ်စစ်ခတ်နေရှင်မှာအခုလိုရေနှက်ကကျွန်တော်မနေ့က9နိုင်10နိုင်လောက်ကကျွန်တော်ဒီပုံမှာသင်္ကန်းကုန်းရောက်တော့ကြီးရသူကြီးရသားကျွန်တော်တင်ပြတော့ကျွန်တော်အားချင်းပဲကျွန်တော်ဦးစင်းစစ်စလူဆရာတော်ကျွန်တော်အားချင်းပဲတင်ပြတော့ဆရာတော်ကလည်းချက်ချင်းပဲဒီကျွန်တော်စိတ်တယ်3နိုင်လောက်ပဲกว่าเลยအင်းရောက်လာတယ်ရောက်လာတဲ့ကျွန်တော်ဒီကြည့်ရကြည့်ရဒီကြည့်ရပြအားလုံးကလည်းတော်တော်ဝန်တာတယ်11 Media Group နဲ့စေတနာရှင်အလှူရှင်များရေလူတမ်းမှုအစီအစဉ်အရပြစ်စလူမျိုးအတွင်ရေချောင်းခီးဖြင့်သွာလာရမယ်ပင်လယ်ကန်းကြီးကျွော်များပြစ်စလူမျိုးနဲ့ကုန်းမြေထိဆက်နေတဲ့ကုန်းကြီးကျွော်အုပ်စုလေရင်ကွင်းကျွော်စားတဲ့ကျွော်တွေထံနေစဉ်သောက်သုံးရေလူတမ်းမှုများပြုလုပ်နေပြီးသောက်သုံးရေရှားပါးပြတ်တက်နေတဲ့ကျွော်များအနေဖြင့်လည်းပြစ်စလူမျိုးအောင်သတိကြောင်းတိုက်စရာတော်ထံဆက်သွယ်အကူအညီတောင်းခံနိုင်တယ်လို့သိရပါတယ်